friends အားလုံးပဲမင်္ဂလာပါမိုးနီယာဒီနေ့မြန်မာဟင်းတစ်မျိုးနဲ့အိန္ဒိယဟင်းတစ်မျိုးကိုပြိုင်တူချက်ပြမှာဖြစ်ပါတယ်ဟင်းနှစ်မျိုးလုံးဟာအရင်ကိုစားကောင်းပါတယ်ဒါဆိုရင်ချက်နီးလေးတွေကိုကြည့်လိုက်ကြရအောင်နော်အရင်ဦးဆုံးအာလူးနဲ့ပဲစိမ်းဟင်းအတွက်လိုအပ်တဲ့ပစ္စည်းတွေကိုပြောပါမယ်နော်ခရမ်းကျင်ဒီအနေတော်နှလုံးပါဒီလိုမထူမပါလေးဖြတ်ထားတာလေးပါအာလူးကိုအနေတော်ထိထားပါတယ်ဒီပုံစံလေးတွေပါခွန်ထွာပြီးတော့ရေစိမ်းထားပါတယ်ပြီးရင်ပဲစိမ်းရခွက်နဲ့တစ်ခွက်ပါမရုပ်သီးစိမ်းရမထူမပါဖြတ်ထားတာလေးရအမြောင်းလိုက်အရှိလိုက်လီးထားတာလေးပါပြီးရင်စားလက်ဖေးစုံတစုံဒါပန်းရောင်စားပါစားအဖြူလည်းသုံးလို့ရပါတယ်ငရုပ်သီးခွဲကြံလက်ဖေးစုံနဲ့တဝက်ငရုပ်ကောင်းမှုလက်ဖေးစုံနဲ့တဝက်ကရမ်မဆာလာလက်ဖေးစုံနဲ့၄ပုံတပုံဇီရာအမောင်းကလက်ဖေးစုံနဲ့၄ပုံတပုံတရတိအချောင်းမောင်းကလက်ဖေးစုံနဲ့၄ပုံတပုံစီရကြတော့ခွက်နဲ့၄ပုံတပုံမီလီနဲ့ပြောရင်60မီလီပါကျဲငါသီးကိုပစွန်6နဲ့ချက်ဖို့အတွက်လိုအပ်တဲ့ပစ္စည်းတွေကကျဲငါသီးဟင်းချုပ်ပကံလုံးတစ်လုံးစာဒါကျဲငါသီးကအမှဲ့ပေါ့နော်ဒီမှာသူ့တွေကထွက်လာတဲ့အစီတွေကတော့မြင်ရတဲ့အတိုင်းပါပဲမိုးနီယာကြိုက်လို့ဒါထည့်ပါတယ်မကြိုက်တဲ့လူကမထည့်လဲရပါတယ်မဲနေတော့ကျန်းငါသီးကတိတ်လဲမခါဘူးပေါ့နော်မခါတော့ဘာမှမလုပ်ဒီတိုင်းပဲတန်းချက်မှာပါအကယ်လို့ကို့အသီးကခါတယ်နုတယ်ဆိုလို့ရှိရင်သူ့ကိုဒီလိုမျိုးနှီးပြီးလို့ရှိရင်စားနဲ့နေပြီးတော့10မိနစ်15မိနစ်လှွတ်ထားလိုက်ပါပြီးရင်သူ့ကိုရေစင်အောင်ဆေးပါနော်ပြီးရင်ဒီကြက်တုံနီအနေတော်တစ်လုံးကိုဖြတ်ထားတာလေးရဲ့ကြက်တုံဖြူငါးမွှာလောက်ရဲ့ငရုတ်သီးစိမ်းရဲ့ငရုတ်သီးအနီရဲ့9000 8000လောက်ပါပြီးရင်ကြက်တုံနီအနေတော်တစ်လုံးကိုနှုတ်နှုတ်ဆင်းထားတာလေးပါပစုံ6မုတ်ကသပွဲစုံတစုံပြီးရင်စားဒီမှာပန်းရောင်စားပါစားအဖြူလည်းသုံးလို့ရပါတယ်လက်ဖေးစုံတစုံတကြားလက်ဖေးစုံနဲ့တဝက်ဟင်းခမုတ်ကလက်ဖေးစုံနဲ့၄ပုံတစ်ပုံစီရ၄ပုံတစ်ပုံခွဲ60မီလီပါကျန်းငါးသီးကိုစားနဲ့နဲထားတယ်ဆိုလို့ရှိရင်စားကဒီလောက်တော့မလိုအပ်တော့ပါဘူးเนาะစားကို short ထည့်ပါအဲ့တော့အရင်ဦးဆုံးကျဲငါသီးချက်ဖို့အတွက်ကိုဒီပစွန်ချောင်းမုတ်ရဲ့ဒီငရုတ်သီးစိမ်းရဲ့ကြက်သွန်ဖြူရဲ့ကြက်သွန်နီရဲ့ကိုမစ်ဆီမှာညက်နေအောင်ကြိတ်လိုက်ပါပါကြိတ်ပြီးသွားပါပြီသူ့ရဲ့အနံ့လေးကအရန်ကိုမှွေးပါလေကဲဒါဆိုရင်ဟင်းချက်ဖို့သွားရအောင်အခုလုံးဖွင့်ပြီးတော့ဒီကူဖို့အိုးတွေထားလိုက်ပါပြီနော်ဒါကကျဲငါသီးချက်မဲ့အိုးပါဒီထဲမှာစီရအကုန်ထည့်ပါမယ်နော်အာလူးပဲစိမ်းဟင်းမှာကြတော့စီယုံနည်းနည်းလေးခြံပြီးထည့်ပါတယ်စီပူပို့ဆောင်ပါမယ်ရေဦးဆုံးဒီဘက်မှာအာလူးကိုထည့်လိုက်ပါမယ်နော်စီပူဖို့တိတ်ဆောင်စရာမလိုပါဘူးစီရတအားပူအောင်လုပ်တာလည်းမကောင်းဘူးပေါ့နော်စီအရန်ပူပြီးမှစီသက်တာကစီရဓာတ်တော့ဟိုဓာတ်သဘောတဘာဝတွေပြောင်းလဲပြီးတော့ပေါ့နော်ကင်ဆာဖြစ်ဖို့အားပေးပါတယ်အဲ့တော့စီရတအားပူပြီးစီသက်ပြီးချက်တာလည်းမကောင်းပါဘူးနော်ဟိုစီရတခါတည်းအငွေတွေထောင်းထောင်းထားအောင်လုပ်ပြီးမှလို့စီသက်တာကိုရှောင်စေခြင်းပါတယ်နော်ဒီအိုးမှာလည်းစီရနည်းနည်းပပပူပါပြီ။ခုထဲမှာလည်းကြက်ကုံထည့်လိုက်ပါမယ်။အာလူးဘက်ကအိုးမြည်အောင်ထားပါ။သူ့ကိုရွှေရောင်တန်းလာအောင်ကြော်ပါပါနော်။ဒီကြက်ကုံအိုးဒီကျန်းမာဒီအိုးတော့မြည်အောင်အနေတော်လေးပဲထားပါ။ကြက်ကုံဒီနည်းနည်းလွမ်းပြီးဆိုရင်မမေ3မိနစ်လောက်ကြာရင်နွမ်းပါပြီเนาะနွမ်းပြီဆိုရင်ကျဲငါးသီးကိုထည့်ပါမယ်ကျဲငါးသီးထည့်ပြီးတော့မိရအောင်နည်းနည်းပြင်လို့ရပါပြီเนาะလိုလေးဖြန့်ထားပါမယ်အခုဒီထဲမှာပဲစိမ်းထည့်ပါမယ်ပဲစိမ်းက2မျိုးရှိပါတယ်เนาะဟိုလက်လက်ဆက်ဆက်ပဲစိမ်းဆိုရင်တော့အာလူးဒီလိုမကြက်တက်လေးအနေထားမှာပဲစိမ်းကိုထည့်ပါမယ်ဘာလို့လဲဆိုတော့သူကချက်တာကြာလို့ပါအကယ်လို့ကိုပဲစင်းရ ready made ဘူးလို့ဟိုချက်ပြီးသားဆိုရင်ပေါ့နော်အဲ့လိုစီသ
ုဘူးတွေပါလေဆိုရင်တော့အာလူးလုံးဝချက်သွားပြီဆိုမှထည့်ရမှာပါနော်ဒါအခုမိုးနီယာ fresh matter ဆိုတော့အာလူးမကြက်တကြက်အချိန်မှထည့်လိုက်ပါတယ်နော်ကျန်းမာသီးကိုလည်းမှွေသေးပါမယ်ပြီးလို့ရှိရင်အဲ့လိုဖြန့်ပေးပါနော်ပြီးရင်အာလူးကိုလည်းချက်ပြီးသားလေးတွေကိုလှည့်ပေးပါနော်မချက်တာလေးတွေကိုအောက်ဖို့မယ်ချက်ပြီးသားလေးတွေကိုထန်လိုက်မယ်ပေါ့နော်အဲ့လိုလှည့်ပေးပါနော်အာလူးလေးတွေကိုလှည့်ပြီးပြီဆိုရင်ကျန်းငါးသီးကိုပြန်မှွေပါမယ်ဒီနေမှာကျန်းငါးသီးလေးတွေကိုဝေးကပ်ပြီးတော့ဒီထဲမှာကျန်းငါးသီးအစီလေးတွေကိုထည့်လိုက်ပါလေနော်အာလူးတွေကိုပြန်စစ်ပြီးတော့ကျန်းငါးသီးကိုမှွေပါမယ်နော်မှွေပြီးတော့ပြန်ဖြန့်ပါမယ်အာလူးလေးကိုကြည့်တော့အာလူးလေးကြက်မကြက်စစ်ပါမယ်နော်ရွှေရောင်လေးတွေလည်းဖြစ်နေပါပြီကြက်မကြက်စစ်ပါမယ်ကြက်ပါပြီအေးစစ်စစ်ခွဲလို့ရနေပါပြီဒီအချိန်မှာမြေပီးစိမ်းခွဲစမ်းလေးတွေဖြတ်ထားတာလေးတွေကိုထည့်ပါမယ်မီးအောင်ရှော့လိုက်ပါမယ်နော်မီးအောင်ရှော့ပြီးတော့ဒီမဆလာလေးအကုန်လုံးကိုထည့်ပြီးမှွေပါမယ်မီးအောင်ရှော့ထားပါတရတိအချောင်းမုံမရှိတဲ့သူတွေအမြာတိညှိလို့ရပါတယ်နော်မိအောင်ရှော့ထားပါမယ်နော်ဟိုမစလာလေးကတ်သွားမှာပါသူ့ကိုမှွေပါမယ်စက္ကန့်ပိုင်းလောက်မှွေပြီးလို့ရှိရင်ခရမ်းစင်လေးကိုထည့်ပါမယ်နော်ခရမ်းစင်လေးတွေကိုဒီလိုဖြန့်ပြီးတော့ထည့်ပါမယ်ခုနခြံထားတဲ့စီလေးတွေရှိတာခရမ်းစင်လေးတွေပေါ်မှာလောင်းပါမယ်လောင်းပြီးွားရင်သူ့ကို5မိနစ်လောက်အုပ်ထားပါမယ်နော်မိရဖြည်းဖြည်းနဲ့5မိနစ်လောက်အုပ်ထားပါမယ်5မိနစ်အုပ်ထားတော့မှကျန်းငါးသီးဘက်ကိုလှည့်ရအောင်ကျန်းငါးသီးကိုဒီလိုဈေးကပ်မယ်ဈေးကပ်ပြီးတော့မစ်ဆီမှာစိတ်ထားတဲ့ဟာကိုထည့်ပါမယ်နော်ဒီသူ့ကိုဖြန့်လိုက်ပါမယ်ဒီစီလေးထဲမှာခဏလောက်ကြော်ပါမယ်နော်စီထဲမှာ3-4မိနစ်ကြော်ပြီးပြီဆိုရင်အကုန်လုံးကိုရောထည့်မှွေပါမယ်နော်မေးပြီးွားရင်စားတကြဟင်းခတ်မှုန့်ကိုထည့်ပါမယ်ထည့်ပြီးတော့မှွေပါမယ်ဟင်းနှစ်ခုလုံးကပြီးတော့မှာပါနော်တက်တက်လွတ်စားခြင်းနဲ့ကြက်သွန်ဖြူနီရှောင်းတဲ့လူပလာတာရိုတီချပါတီစားခြင်းနဲ့ဆိုရင်ဒီဟင်းလေးနဲ့လုံးဝကိုအဆင်ပြေပါတယ်တက်မလွတ်ဆိုရင်တော့ဒီကျန်းငါးသီးကိုထမင်းစားခြင်းနဲ့ဆိုရင်ပေါ့နော်ထမင်းနဲ့ကဒီဟင်းကလိုက်ဖတ်ပါတယ်နော်သူ့ကိုတော့ရိုတီနဲ့စားလို့အဆင်မပြေပါဘူးနော်ပြောရရင်ဒီကျန်းငါးသီးလေးကအရန်ဟင်းလေးပေါ့နော်ကျန်းငါးသီးကခဏနေဆိုရင်ရပါပြီဒီချိန်မှာအပေါ့အငံမီးပြီးတော့လိုသလိုထည့်ပါနော်အဆက်လိုလဲဆိုရင်ငရုတ်သီးမှုန့်ထည့်လို့ရပါတယ်ဒီမှာအခုဒီခရမ်းစင်ဒီထည့်ထားတဲ့ဒီဟာလေးကိုစစ်ရအောင်နော်ဘုံမှုပါမယ်နော်မှုပြီးတော့သူ့ကိုလည်းအပေါ့အငံမီးပါနော်ခရမ်းစင်ဒီကိုလူးဖို့နည်းနည်းလို့သေးလို့တမင်း5မိနစ်ပြန်အုပ်ပါမယ်ပြီးရင်ရပါပြီကျန်းငါးသီးရတော့ရပါပြီမီးဖို့ပိတ်လိုက်ပါမယ်နော်5မိနစ်လောက်ကြာပါပြီသူ့ကိုဆင်းကြည့်လိုက်ပါမယ်ဒါလေးလည်းပြီးွားပါပြီနော်
ကျမ်းမာစိတ်ချမ်းသာပြီးကောင်းကျိုးလုံရင်ဆန္ဒတွေပြည့်စုံကြပါစေနော်အားလုံးပဲတတပပိုင်စီယူတိတ်ကဲပါနောက်ဗီဒီယိုတစ်ခုမှပြန်ဆုံကြမယ်နော်